ကျွန်တော်တို့ပြီးခဲ့တဲ့သွေးနိကမ်းမှာဒီအယူလွဲများနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စတင်ဆွေးနွေးခဲ့ပါလေ။အခုအယူလွဲတွေရဲ့အแทမာမှာကျွန်တော်ပထမဆုံးတစ်ခုအနေနဲ့ယေဟောဝါတည်တိခန်အကြောင်းကိုကျွန်တော်ဆွေးနွေးခဲ့ပါတယ်။အဲ့တော့ဒီဒီဘက်မှာလဲဆက်လက်ပြီးတော့မှဒီအယူလွဲအဖွဲ့တွေအแทကနေပြီးတော့မှနောက်ထပ်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဒီတတ်သမားနေဥပုပ်အတင်းပေါ့ SDA 7 day Adventist ဒီအကြောင်းကိုကျွန်တော်ဆက်ပြီးတော့မှဆွေးနွေးမှာဖြစ်ပါတယ်။ ကျွန်တော်ပထမဆုံးအနေနဲ့ဒီ7 day eventist တွေကိုကျွန်တော်တို့ဘယ်လိုတတ်မှတ်မလဲဆိုတာကနေပြီးတော့ကျွန်တော်စခြင်းပါတယ်။ဒီတတ်မှတ်နေဥပုပ်အတင်းကိုကျွန်တော်တို့ဧဝံဂေလိအတင်းတော်တွေကသူတို့ကို denomination ပေါ့နော်။ကျွန်တော်တို့ဂိုင်းကဏတစ်ခုနေဧဝံဂေလိဂိုင်းကဏတစ်ခုအနေနဲ့ကျွန်တော်တတ်မှတ်မလား။ဒါမှမဟုတ်လို့ရှိရင်ဟော cot လို့ခေါ်ရဲအယူလွဲအနေနဲ့ကျွန်တော်တတ်မှတ်မလားဆိုတဲ့အမေကဝိဝါဒကွဲပြားစေအမေကဖြစ်ပါတယ်။ ကြတေ so ာ့အစင်အလားယဆိုလို့ရှိရင်တော့တမိုင်းတစ်လျှောက်လုံးမှာ SDA ကိုကျွန်တော်တို့ဒီအယူဝဲအဖွဲထဲမှာဝင်ကျွန်တော်ထည့်ထားပါတယ်။အဲဒါမဲ့နောက်ပိုင်းမှာ EWK လိအသင်းတော်ကြီးရဲ့သဘောထားပြောင်းပြောင်းသွားတဲ့အရာပေါ်မှာမူတည်ပြီးတော့မှတချို့ကပြန်ပြီးတော့သူတို့ကိုခရိယန်တိုင်းကဏ္ဍတစ်ခုအနေနဲ့ပြန်ပြီးတော့မှသမတ်ချင်တဲ့အဖွဲတွေလည်းရှိတယ်။အဲကြောင့်ကျွန်တော်တို့ဒီ EWK လိအဖွင့်စည်းတွေထဲမှာဝင်ရင်ကျွန်တော်တို့ SDA ကိုတချို့ကဟို လုံ့ဝပြက်ပြက်သားသားအယူရဲများဆိုပြီးတော့မှကျွန်တော်တတ်မှတ်တဲ့ဖွင့်စည်းတွေရှိတယ်လို့အာကျွန်တော်ညင်သာတဲ့ဘာတွေမှာသွားကြည့်မယ်ဆိုလို့ရှိရင်တော့ Wikipedia တို့တခြားဒီလို internet ဆာမျက်နှာတွေမှာတော့သူတို့ကတော့ဟိုတင်င်းစာသမားတွေမီဒီယာသမားတွေရဲ့ခြင်းဝင်အရာဖြစ်ကောင်းဖြစ်မှာပါတော့သူတို့ကဒီလိုပဲဒီလို creative guy ကနာတကူအနည်းနဲ့သူတို့ကတတ်မှတ်ပစ်တာရှိပါတယ်လို့အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလေ့လာကြည့်ပါတယ် အဲ့သူတို့ဘာတွေယုံကြလဲပေါ့နော်ဘာတွေယုံကြလဲဆိုတော့ကျွန်တော်တို့သူတို့ရဲ့ဒီအင်တာနက်စာမျက်နှာပေါ်ဒီတရားဝင် SD ဒီစာမျက်နှာတွေမှာကျွန်တော်တို့သွားဖတ်လို့ရှိရင်တော့သူတို့ရဲ့ယုံကြည်ခံယူချက်တွေကိုကျွန်တော်ပြရမှာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်တို့အယူအလုတ်မခံရပါシーနဲ့လို့ကျွန်တော်တို့က SD ဆိုပြီးတော့မအင်တာနက်မှာသွား yay လိုက်မယ်သူတို့ရဲ့ဒီ Confession of Faith ပေါ့သူတို့ဘာတွေယုံကြည်ကြလဲဘာတွေခံယူကြလဲဆိုတဲ့အားတွေကိုကျွန်တော်သွားဖတ်မယ်ဆိုလို့ရှိရင်တော့ကျွန်တော် Evangelic Adinor တွေနဲ့အတူတူပဲဖြစ်ပါတယ်သုံးပါးတစုကိုယုံကြည်တယ် เอาပြီးတော့ Jesus ရောက်အားဖြင့်ကယ်တင်ခြင်းအားဖြင့်ပဲကယ်တင်ခြင်းအဲ Jesus ရ <an> ောက်အားဖြင့်ယုံကြည်ခြင်းအားဖြင့်ပဲကယ်တင်ခြင်းရောက်မယ် यीशु ခရစ်တော်ရဲ့အပြစ်ခံခြင်းကကျွန်တော်တို့ကိုကယ်တင်ခြင်းရောက်စေတယ်စသဖြင့်ဒီလိုမျိုးတို့တို့အာတို့ရေယုံကြည်မှုဝန်ခံချက်တွေစာတန်းတွေတို့ရှိပါတယ်ဆိုတော့အဲ့ဒါတော့ဖတ်လို့ရရှင်တော့ကျွန်တော်တို့ဒီတို့ကိုအယူဝဲအနေနဲ့တတ်မှတ်ဖို့အတွက်အရင်မခက်ခဲပါဘူးဒါပေမဲ့တကယ်မြေပြင်မှာတကယ်လက်တွေ့မှာဆိုလို့ရှင်တော့တို့ရဲ့ကြင်တုံးနေတဲ့အရာနဲ့တို့ရဲ့ အဲလက uh, uh, so, uh, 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 ်တွ Un uh, ေ uh, course, uh, survive, uh, ့အသက်ရှင်ခြင်းကိုကျွန်တော်ကြည့်ရဆိုလို့ရှိရင်တော့ SDD အယူလဲအဖွဲဖွဲဖြစ်ပါတယ်။ဆိုတော့ဘယ်နေရာကနေကျွန်တော်တို့အယူလဲလို့တတ်မှတ်လဲဆိုလို့ရှိရင်တော့ကေတင်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အယူလဲလို့တတ်မှတ်တာဖြစ်ပါတယ်။အဘာကြောင့်လဲဆိုလို့ရှိရင်ကေတင်ခြင်းမှာတို့ဟာအကျင့်ကိုအခြေခံတဲ့ကေတင်ခြင်းဖြစ်ပါတယ်။အဥပဒေနည်းကိုစောင့်ဖို့လိုတယ်။နောက်ပြီးတော့မှဒီအစာတောင်းတဲ့ပတ်သက်တဲ့အပညာတရားတွေပေါ့နော်။ ဒီမစាយရာတို့နောက်ပြီးတော့အတာအရင်းနဲ့ပတ်သက်ပြီးတော့မာသူတို့တတ်မှတ်ထားတယ်ဓမ္မဟောင်းပိညာတ်တွေကိုလိုက်ရှောက်ချင်းရှိမှာပဲကေတင်ချင်းကိုဆက်ပြီးတော့မာထင်းထင်း <th> နိုင်မျိုးလို့သူတို့လက်ခံတယ်နောက်ပြီးတော့ပိညာတ်ရားတွေဟိုကျင့်မှာပဲကေတင်ချင်းရောက်မယ်လို့လက်ခံတဲ့အဖွဲကြီးတကူဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တော့သူတို့ကိုအာယူရဲတဲ့အထဲမှာကျွန်တော်တို့တတ်မှတ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ကေတင်ချင်းနဲ့ပတ်သက်တဲ့အော်ဝါတာမှာလုံလုံကြီးလွဲချော်နေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတာဟုတ် သောဖျက်ခြင်းပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်အာသူသတင်ခဲ့ရဲ့ပုံစံလေးနဲ့ဘယ်သူကစတင်ခဲ့တာလဲနောက်ပြီးတော့အဲ့ဒီပထမဆုံးစတင်ခဲ့တဲ့အာဒီကောင်းဆောင်ပေါ့နော်ဒီကောင်းဆောင်ကဘယ်အပိုင်းနေမှာဘယ်လိုမျိုးနေမှားခဲ့တလေဆိုတာကိုဆရာသုံးလုံးကညီပြုံးမှာကျွန်တော်လူနားလေပို့အတွက်ဂျေစုပြီပြီးတော့မှာဖော်ပြပြေးပါလို့ဖိတ်ခေါ်ခြင်းပါတယ်လို့ကဲဒီနေ့တော့မပြောခြင်းလဲပြောရမယ်ပြောခြင်းလဲပြောရမယ် အမိမယ်ခရိယံဘာသာတရားမှာတိခန့်ခြင်းဆိုတာအများကြီးရှိတယ်။ဘာလို့လဲဆိုခရစ်တော်ကပြောလေယန်သူကိုလင်ချပါတဲ့။သူများကအသင်ဤအင်းကြီးတစ်ထဲကိုတောင်းရင်နဲ့ထပ်ပြီးတော့စောင်းကိုပဲပေးပါတဲ့။ခရစ်တော်ကပြောတယ်။သူများကအသင်ဤပါးကိုတစ်ဖက်ကိုပုတ်ရင်နောက်တစ်ဖက်ကိုထပ်ပြီးတော့ပုတ်ပါတဲ့။ ဒီကမ္ဘောဆိုတာခရစ်ယန်ဘာသာတရားမှာတော့ခရစ်တော်ဘုရားကသင်တာအများကြီးပါတယ်။ဒါဝိမဲ့ခရစ်တော်ကပြောတဲ့စကားတွေအများကြီးတယ်။သခရီဂျာတို့စံစာမှာခရစ်တော်ကပြောတယ်။အသိဉာဏ်သူကိုချစ်ပါ။အသိဉာဏ်သူကိုချစ်ပါတဲ့။ဒါဝိမဲ့ခရစ်တော်ကနောက်ထပ်ပြောသေးလဲဆိုတော့ ငါဒီတဲ့ငင်းချင်ရဲ့အတွက်လာတာမဟုတ်ဘူးတဲ့ငါဒီဓာတ်တလဲဖြစ်တဲ့အသိအ í အသားနဲ့အဖာရံပဲဖြစ်လိမ့်မယ်တဲ့ရောက် kommer နဲ့တမဲရံပဲဖြစ်လိမ့်မယ်တဲ့သမီနဲ့မိခင်ရံပဲဖြစ်လိမ့်မယ်တဲ့ငါဓာတ်တလဲဖြစ်တဲ့သို့တော့ခရစ်တော်ကပြောတယ်ဘာတစ်ခုပြောသေးလဲဘာပြောလဲတန်ရှင်းသောအရာမှာခွေးတွေဝဲတို့ရှိမှချနိုင်တဲ့ ကြော်ရဲဥစားကတမ်လာပလေးတို့ကိုဝက်ရှိမှာမချနဲ့တဲ့နော်ခရစ်တော်ပြောတဲ့စကားတွေကအများကြီးရှိတယ်ခရစ်တော်ကထပ်ပြီးတော့ပြောသေးလဲဆိုတော့အသင်တို့တ냐နှစ်ယောက်တည်းတွဲသုံးယောက်တည်းတွဲအစာရှောင်ပြီးတော့ယုံကြည်ကိုးကွယ်သာသနာပြုကိုသွားပါသို့တော်လဲတဲ့လူများကအကျိုးဆုံးလို့ရှိရင်မင်္ဂလာပါအကျိုးဆုံးလို့ရှိရင် โดอิงโกเตบะดุรอกะมะโจโซวุซอยินโทอิงกานิพีโดซิเนคามาอาเดชิโรมากัตนิเดะฟงโกคาทอวบะเดโดจินอจะอะคุปิโอจินนะทันเซนเดโกสโปกานิพีโดโน သူတို့ပြောနေတာကကျွန်တော်တို့70 event ကယူလွဲတယ်တာပဲမဲ့ကျွန်တော်ကငငလေးတုံးရတယ်အောင်ဒီက70 event မှဟုတ်ပါ우ကျွန်တော်ဟာငးစင်ကာလာခလီဘွားကခရိယံဘာသာမဟုတ်ပါ우ဗုဒ္ဓဘာသာပါခရိယံဘာသာရဲ့အကြောင်းလည်းမသိပါ우ခရိယံဘာသာဆိုတာဘာလဲဖြူသလားမဲသလားလည်းမသိပါ우မြေလဲမမြင်ဘူးအောင်သီးလည်းမသိပါ우ကြားလည်းမကြားဘူးဟော ကျွန်တော်ကလည်းနေနေတဲ့ဆိုင်နဲ့ဒီညရမကျနာခရိယန်ဘာသာရေးကိုရောက်လာပါဒါပေမဲ့ယခုခေတ်ကာလမှာကျွန်တော်ကတော့ခရိယန်ဘာသာရေးတရားဟောဆရာတွေကိုကျွန်တော်ကကျွန်တော်စည်းတဲ့ဖနနဲ့ပားပားကိုရိုက်ရိုက်ပြီးမင်းကျင်တယ်အဲ့တော့တော်သထွက်တယ်ခရိယန်ဘာသာတရားဟောဆရာတွေကိုကျွန်တော်စည်းတဲ့ဖနနဲ့ပားကိုပိတ်ပိတ်ရိုက်ပြီးမင်းကျင်တယ်ဘာကြောင့်လဲဆိုတော့ บาดไอ้ถ้าทํานี่อุบุ้งนี่อสิ้นดอกอายุล้วยเรเลยပြောတဲ့เฉยမှာจนล้มไม่ทันနိုင်น่ะดาวจนไม่ทันနိုင်ไอ้สิญาริကိုจนซี้เดพนั่นเนี่ยเลยชูบิดบใบญาบย้ายมาตินล่ะมาจ่องเลยบาจ่องย้ายชินย่าล่ะเลยบาลุดอซาถั่วနေล่ะเลยบาลุลูเมียบ่อมูงนี่ท้ากันเลยตามิเม ตุลีก็หลุมยาริกาก็เปียวเลยเปียเมสเสจี้เดตูเมียบาเปียวๆลุ่ท้าไลบาตูอ่ะตูมานนาเปียวๆม้าเดเปียวๆだใบเม้จันเราบิมอติสาตองคันจีนี่อังเกงเซษิมาพาเหอชินนี้ตัวสกาโหชังลอมะเตียดออะมุดิพัวมยไลมี้เดคูนาแก่ตัวซ้าไลมี้เด သဈင်ဟာတသမှန်ဥပုန်နေကအယူလွဲတ <noise> ယ<樂>်တသမှန်ဥပုန်နေဆိုတာဘယ်မှာရှိသလဲတသမှန်နေဆိုတာဘယ်မှာတွေ့ရသလဲဟိုကပောင်းじゃんခန်းကြီးနေငါခန်းကြီးတကနေပြော啊ခံရတုံးထောင်ဖိုက်ရင်စံစာထဲမှာတွေ့ရတယ်တသမှန်နေဆိုတာစံစာထဲမှာရှိတယ်နော် တထမနှင့်ဥပု္ပ္ပနှင့်ဘုရားသခင်သည်6ရက်အတွင်းဖြန့်စင်းရွတထမနှင့်၌ကောင်းချီးပေးတန်ရှင်းစေတော်မူဤလို့ဘုရားကပြောတယ်။ဒါကိုစနေအင်းကအယူလွဲတာတော့တထမနှင့်အစင်းတော်ကအယူလွဲတာတော့သန့်စဉ်မင်းတို့တရားဟောစားတာတရားဟောတာကသူများပုတ်ခတ်တာလာသူများဘာသာတရားကိုပုတ်ခတ်ပြောဆိုဟောဖို့တာလာဒီမှာဘာပြောထားလဲဆိုတော့စံသာမှာ အသင်တို့ဒီတန်ရှင်းစေခြင်းကထာဝရဖျားဖြစ်เจ้าကိုအသင်တို့သိစေခြင်းကအသင်တို့သားစဉ်မြဆက်ဆက် जा တိုင်းငါဤသက်တိလက္ခဏာဖြစ်စေခြင်းကဥပုံဤကိုစောင့်ကြရမည်ထမယောက်ချင်းခကြီး၃၀ဒီအငွေ73မှတွေးရဒီကောင်နေပြောနေတာကဘာသာရေးယူဝါဒဘာသာရေးဂိုင်းကနတန်စဉ်တို့ကောင်လေးလေးပေါ့တော့ခါတဲ့ဂျပန်တိတီးနေတာရှီမာငါ နှာလယ်စိသာပဲစိသားဆိုလည်းစိသားဆိုင်ပဲရှိတယ်အေးလားငါရှိမှတတိဆွဲခိုင်းပြီးတော့လေတစ်ချက်မှမလုံနဲ့ပေါ့ဟုတ်ပိတ်ပိတ်ရိုက်ပြီးမင်းမငါကတော့အဲ့လိုမျိုးပဲလှုပ်ချင်တယ်မဟုတ်တာမှန်တာကိုပြောလို့ရှိရင်အယံ့တော့တာထွက်တယ်ဒီမှာပဲပြောလေ၆ရက်ပတ်လုံးအလွတ်မျိုးစုံကိုကြိုးစားရပြီးလှုပ်ဆောင်တော့သတ္တမနေ့သည်တန်ရှင်းကြီးဝိရတော်ဥပုညိဖြစ်ဥပုညိကိုလှ่นလုတော့မည်ဒီကားတဲ့ इगमन धीयामी ते चंसा रे मा गा दी लो ब्यो रे दी गन ली गा सनि थिंग गा आयु ल्वे रा रो पथमानी ए सीन दो गा आयु ल्वे रा रो мянना गो छी राव ने सॉंक गाम प्लाई छिन ने ती ला तो फी ली ने इदि लम यो दा रो आ तते फी मि जों ဟာရောဖျားတဲ့ခင်ကောင်းကင်ရဲ့မြေကြီးကို6ရက်7ပြည့်တသမာနေနဲ့ညီဝစ်စွာနေတော်မူ၏အပြည့်တော်မူ၏တဲ့ဖျားက6ရက်7ပြည့်တသမာနေ့မှာကောင်းကြီးပေးတဲ့တန်ရှင်းစီတဲ့တန်ကြောင့်တသမာနေ့ဥပုညေဆိုတာစန်းစာကလာတာ SDA ဆိုတာလည်းစန်းစာကလာတာနော် S ဆိုတာခုနှစ် G ဆိုတာခုနှစ်ရက်နေ့7 day နော် เอแวนดิซอร่ากอุบุคุณยะอุบุจ้างษาเเละมาสีบาเลยะเน่จ้างษาอုတ်ไกคริยันลุเตยฮอเสียลุตูเมียวโกอปุชะเปียวเดต้านเซนมิยะเมียนนางาสิพะนันเน่ก่านเจินนาตะคายซัวต้านเซนเดชองดิชองมะจองลุเจินนางามีเดะคาจามีนุกองนี่เมเผียอูเนาะ ငါမင်းလဲမပြေတာဘူးတိုးပြောင်းတောင်းပြောင်းနဲ့မင်းတို့မျက်နှာတွေစပြတ်တတ်သွားအောင်ကန်ကျင်နေပါဇတ်ထင်းရနေပြီးတော့သူသွေးထွက်လာအောင်ကန်ပြစ်နေတာငါမင်းရင်မင်းတို့မပြေတာဘူးမင်းတို့ငါကကြိုးကြောင်မလုံနဲ့ငါစိတ်ရှိတဲ့အချိန်မှာမင်းတို့ကိုစိတ်ရှိစီနဲ့ငါစကားမပြောဘူးငါစာနဲ့ရည်တယ်စိတ်ရှိနေတာမဟုတ်ဘူးမင်းတို့ကိုအချိန်ပေးပြီးတော့ငါမင်းတို့ပြေခိုင်းနေတာ မင်းမင်းမဖြစ်ရင်မင်းတို့ပါဇတ်ဒီတွေကသွား၃၀တချောင်းတချောင်းမကြအောင်ပိတ်ရိုက်ပြပြန်ပြီးလားတန်းစင်မင်းတို့ကောင်တွေကငါတော့သားထွက်လာလို့ငါစိတ်ဆိုးလာလို့ပြောပြီဆိုရင်မင်းတို့မခံကျင်ဘူးငါစိတ်ဆိုးအောင်မင်းတို့မလုံနဲ့လေကွာငါစိတ်ဆိုးတယ်မင်းတို့ကငါရဲ့ဖီးယသခင်ရဲ့ဥပုံလေးကိုလည်းမင်းတို့ရှုပ်ချတယ်ပုတ်ခတ်ပြီးတော့ပြောတယ်ငါပြောမယ်တန်းစင် မင်းတို့ကောင်นี่ပစည်းပစားနဲ့မိမတ်ဆိုရင်လေမင်းတို့ဟာပြစ်ကြစာမအစိမ့်မှရှိတယ်။တသမဏိခုနှစ်ရမြော့သောနေ့ကျန်းစာထဲမှာပဲရှိတယ်။ဒီမှာဘာပြောလဲခုနှစ်ရမြော့သောနေ့ကိုအကြောင်းပြု၍ကျန်းစာချက်၌လာပြီကတဲ့။ဘုရားသခင်သည်မိမိအမှုရာတို့ကိုပျစည်းလျက်ရှိကြ။တသမဏိဆိုတော့ခုနှစ်ရမြော့သောနေ့ကျန်းစာထဲမှာရှိတယ်။တန့်စင်း ငါတ <mile> ို့တရားဟောစရာလောက်တိုင်းငါတို့သိခံရမယ်ဆိုတာအတိုင်းအတာတစ်ခုပဲရှိတယ်နော်မဟုတ်တာမမှန်တာတွေသူများကပြောနေတာငါတို့လက်ဖိုက်ကြည့်စရာတော့အကြောင်းမရှိဘူးတချို့ကတချို့စရာတွေကငါရဲ့မိဆွေတွေကပြောတယ်အာမြတ်တာတရားနဲ့ပြောပါမြတ်တာတရားနဲ့ပြောနေတာစိတ်ရှင်းရှင်းနဲ့မင်းနေတာပြန်ငါ့ကိုဖြစ်လ ీల အချောင်ရှိသွားတယ်လေကွာနော်အာနေော June, August, September, November, December. ဘာလို့ရှိရကွာ? 6လရှိပြီကွာ။ဒီ6လအတောအတွင်းမှာမင်းတို့မှန်တယ်ပြောတယ်၊မှန်တာပြောလို့ရှိရင်ဖြေပေါ့။ငါပြောနေတဲ့အကြောက်ကိုလေမင်းတို့မှားတယ်၊မှားတယ်၊မေ့ကျင်လို့ရှိရင်ငါ6မိနစ်ပဲစက်ကအချိန်ပေးတယ်နော်။6မိနစ်ပဲ6လရရေမရှိဘူး။6ရေမရှိဘူး။6မိနစ်အတောအတွင်းငါမှန်အောင်ဖြေနိုင်တယ်။သဘောပေါက်လားတော့မရှိဘူး။ လူများလို့အချိန်ဆွဲမဲ့ကောင်တော့မဟုတ်ဘူး6မိနစ်အတောအတွင်းအချိန်ဆွဲချက်ချင်းပြေးမှာမီနိုပြောနေတာကဗစီးပဇာနဲ့မီနိုရဲ့မြညာကိုငါဖနှန်းနဲ့ကံထက်စောင့်ကံထက်လိုက်လို့ဂျွန်းပြန်သွားမယ်တန်းစီနော်မီနိုအချက်ရမ်းစီလို့လူများကိုရှောက်ပြီးတော့သတင်းဖွက်အလျှော့မဟုတ်တာဟုတ်တာပြောနေတာတန်းစီငါပြောမယ် မင်းတို့ကငါရောသေးစီရလဲမလို့လीစားစီရလဲမလို့မင်းတို့ဟာဖះရဲ့လူလဲမဟုတ်နော်မင်းတို့ကအယောသေးပြီစီရနဲ့ခေါ်နေစီရလဲအเจ้าမရှိဘူးငါပြောတာရှိရင်လည်းမသိဘူးမင်းတို့ဟာဖះလူမဟုတ်ဘူးဖះရဲ့လူဆိုရင်ငါရောသေးမှာပေါ့မင်းတို့ဖះရဲ့စကားကိုစံစာထဲမှာရှိတဲ့အဥ္စါတော့မှမင်းတို့လက်မခံမင်းနဲ့ငါတို့အယူလွဲတယ် อจุมาเรไกณะริบาผิดเตญะผิดเตตันสิพาပြောရင်စကားကိုမင်းစီခြားနားထောင်းသံပြန်နားထောင်းမင်းတို့កောင်းនេះကိုငါមីတယ်មីគុនភីថាမျောက်យ៉ាងនេះទីអ ዚ យីភ ਿਆ ទគင်းយីឧបုတ်នេះភីយីធុនេះទីអទីมาสឲ្យអទីតាតមីជឿយោចាជွមិនឯទេអកានុអលុមលុយា โหนเงาะอุโบสสาวะมิโลจ้างษาตไบง่าโผเปียง่าโเปียะมิโนป้าเรควางควางควางเรยายมาตั้งสินติละเอาวะสิละยายขึ้นนะจะเลกะย้าเนะมิโนก๋องนี่เมตตาเนะเมตตาเนะเปียวเสียละมลูจิตตาเนะเปียวเสียละมลูมิโนอะอายุวาระล้วเรหลูเปียวเรอะถ้าอะ โซนเนี่ยเว้นดีกันมาร์เดมันเนี่ยมีนโงอาเผพี่พี่เลยกวติชาเสียริมเมมีนเนี่ยงาโอเวลาเมงาคริยันซิซิหมอผู้พุทธะบาตาก็นี่วนลาได้คริยะงาคริยะผิดอา26นิดเป็ชีดีเดเนาะงามีว่างามีกินดินี่เฉยบุทธะบาตางามีเนี่ยคามีนโนไม่ผิดอาผู้หมอล่ะฮะ aze mi pa le bebe ka ba nya pa ya au nya ba ka ba bebe ya au ya ya pio mi ma mi no kaw ni toa 38 chao ni chao ma ja au nga le thi na thoo thoo chho pichin na nga ara myo sai ayan to re kwa ma hoda ma man na pyo ye nga ayan sai to re nga she ma ma man na ma pyo ne nga daw da thwae ma thwae nga she ma ma hoda ma man na ma pyo ne nga ma chai bu မူတာနေမပြောနဲ့ငါမကြိုက်ဘူးဘယ်တောမှာငါမကြိုက်ဘူးတန့်စင်မင်းတို့ကအ šet မရှိတဲ့ကောင်တွေမင်းပပိပိကြိုက်ပြီးငါမေးမှာငါတန့်စင်နာဇီငါမင်းဒီမင်းနားမင်းတို့ကလည်းကောင်ငါမေးနေလား ထာဝရရဲ့နေ့အသီးဖျားသခင်ကြီးဥပုပ်နေဖြစ်တယ်ဆိုရဲစံသာတပိုက်လာငါ့ကိုပြမပြနိုင်ရင်မင်းတို့ပါရိုက်မှာငါကဒါပဲပြောမယ်မင်းတို့ကောင်နေကွာလူများယူလွဲတာတော့သတ္တမန်ဥပုပ်နေယူလွဲတာတော့ယူမလာတော့အဲ့တော့ဆိုရင်ငါမေးတဲ့မေးခွန်းဖြစ်မင်းတို့သမီးကြမ်းနေမှာထာဝရရဲ့နေ့ထိုနေ့စီအသီးကြီးဖျားသခင်ကြီးဥပုပ်နေဖြစ် यी ယေရှုခရစ်တော်ကဖြစ်စေတမန်တော်ရရားဖြစ်စေ နေ <No? S 2> ာ်ခရစ်တော်ထေတဲ့ချိန်မှာတမန်တော်၁၁ပါးရှိတယ်တမန်တော်၁၁ပါးကနေပြီးတော့မင်းတို့ကိုပြောပြတဲ့တမန်တော်တွေကိုအဲ့နေပြီးတော့ဖြစ်စေခရစ်တော်ကပဲဖြစ်စေသမေယရနေပြီးသိရင်ပြသခြင်းဦဘုံနေဖြစ်ထိုနေ့ကိုဦဘုံစောင့်ရမြည်လို့ကျမ်းစာတစ်ပိုက်ပြမပြနိုင်ရင်မိမျက်ခွက်ကိုငါ ชีดอนิเว่ส่องกันมามင်းတို့ကိုချက်ချင်းညှတာနဲ့လည်းပြောလို့မရတော့ဦးမလိုတော့ဦးเนาะချက်ချင်းညှတာဆိုတာအတိုင်းအတာတစ်ခုပဲเนาะအတိုင်းအတာတစ်ခုပဲမင်းတို့ငါပြောပြီးအချင်းညှတာဇကားကိုရှော်လောမထိုးတရားကြီးမတရားတော့အမှုပွားများစေ၄မိခုนาကဲသို့စား၄မိမင်းတို့កောင်တွေကမဟုတ်တာပြောငါကတိខានနေရမှာလား ငါမင်းတို့ဟောက်တာလို့နေတယ်အတွက်ကြောင့်ငါကပြောရတာမင်းလူလူကြမ်းကြမ်းပြောမှမင်းတို့ကလူရရလဲစိတ်ဝင်စားတယ်ငါမီးတဲ့ခါမှာမင်းတို့လည်းမပြေနိုင်ဘူးငါချိန်မှမင်းတို့ရဲ့ချိန်မှပြောနေတဲ့စောကြီးဆိုရင်ငါ30 ని ရှိပြီလုံးဝတရားမဟောရတော့ဘူးခေါ်ကြည့်လေတန်းစာလေးတပိုက်ရည်တာနဲ့ငါသမ့ပြီငါကမင်းတို့အဲ့လိုလူမျိုးတွေကိုသကောင်ငါပားရိုက်ရှင်တယ် မင်းတို့ကိုချစ်ချင်းမြတာနဲ့ပြောလို့မရဘူးမင်းတို့ကိုငါမေးနေတာမှန်လို့ငါမေးတာကိုဖြည့်မင်းတို့မိတာကိုငါဖြည့်ပြီးပြီးနော်ငါဖြည့်တာအများကြီးပဲမင်းတို့ရည်းမကြီးနေမင်းတို့ရွှုံချချက်တွေငါဖြည့်ထားတာအများကြီးပဲတန့်စင်မင်းတို့ကိုချစ်ချင်းမြတာနဲ့ပြောလို့မရဘူးမင်းတို့ကရန်သူတယောက်လိုစစ်ဆင်ပြီးတော့ တေးရခန်တယောက်လိုဆက်ဆန်ပြီးတော့ဒီ show တယောက်လိုဆက်ဆန်ပြီးတော့ပါရိုက်နားရိုက်အဲ့လိုရိုက်ပြီးမေးရမှာเนาะငါပြောမယ်ငါကစစ်သားပဲငါကအရာသားမဟုတ်ဘူးငါစစ်သား23ရက်ရှိတယ်ငါကစစ်သားတယောက်ပဲရတဲ့အရေးစိတ်တက်လက်ကြမ်းတယ်ကိုလဲကြမ်းတယ်လှုပ်ရရရလှုပ်မှာငါကမမှန်တာကိုဘယ်တော့မှလက်မခံခဲ့တဲ့ကောင်းเนาะ မဟုတ်တာမမှန်တာပြောရင်လေငါအဖေပဲဖြစ်နေပါစေငါစိုက်ရမှာမကြောက်ဘူးရှင်းတယ်နော်ငါမိခင်ပဲဖြစ်နေပါစေမဟုတ်တာမမှန်တာပြောရင်ငါဘယ်တော့မှမလက်မခံခဲ့ဘူးရှင်းရှင်းလေးပဲမင်းတို့လေအခုလေမဟုတ်တာမမှန်တာပြောမင်းတို့ကသူတရားဟောဆရာမကလို့မင်းတို့ကသူကောင်းကင်နမိတ်ကြီးဖြစ်နေပါစေနော်ပါးရိုက်မှာပဲငါက မင်းမေဘီအပိုင်ရိုက်မှာပဲလူရှင်းဘွားကိုရိုက်ချင်တာမင်းတို့ကောင်တွေငါမင်းတို့ဖြေတတ်ရဲ့ဖြေမဖြေတတ်ရဲ့လေတာယာကွန်းဓာတ်စီလောင်းပြီးတော့မင်းတို့အရှင်လတ်လတ်မင်းနဲ့ရှို့ချင်တာငါကအထက်လောက်အစင်တစ်အောင်ဒေါသထွက်တယ်အာလူခွင်ရေးမှမရှိဘူးမင်းတို့ကလူခွင်ရေးဆိုတာမင်းတို့ကလူခွင်ရေးနားမလဲတာလူတွေကပြောသေးတယ်ငါလူခွင်ရေးနားမလဲငါလူခွင်ရေးမချိုးဖောက်ဘူး อะอมันเตียวก็งาပြောတာငါကအมันเตียวကိုပြောတာမင်းတို့อ่ะလိညာပြောတာနော်လိညာပြောတဲ့သူကိုငါကလက်ခံပြီးရမှာမလိုဘူးငါမင်းယမင်းတို့မဖြစ်တတ်ဘူးဘဘုငါကသူအေးဆေးနေတဲ့ခါမှာမင်းတို့อ่ะဘာဖြစ်လို့ငါဒေါသထွက်အောင်လုပ်တာဟမ်ဘာဖြစ်လို့ငါစိတ်တောအောင်လုပ်တာလဲ မင်းတို့မဟုတ်တာမမှန်တာငါ့ကိုပြောတာတပွေးကြီးကမင်းတို့ရှောက်ပြောတာငါလုံးဝသ í ခံစရာမကောင်းမရှိဘူးဒါကောင်းကိုခံစရာရမယ်နေရမဟုတ်တော့ဘူးမဟုတ်တာမမှန်တာကိုလှုပ်မယ်မဟုတ်တာမမှန်တာကိုပြောမှာဆိုရင်ပ้าရိုက်မှာပဲငါကငါမင်းပြန်ဖြီးငါမင်းပြန်ဖြီးနော် မပြေနိုင်လို့ရှိရင်မင်းတို့ပါရိမ်မှာခြေထောက်ကိုမျက်နှာကိုလေးစစ်ဖနက်နဲ့ကမ်းမ ్యూ စစ်ကိုခါရတဲ့အဆန်းနန်းခိုင်းပြလို့မင်းကိုခြေထောက်နဲ့စစ်ဖနက်နဲ့ခပ်လိုက်ပဲတွန်းပြန်တော့မင်းတို့လက်ပါဂျိုးတော့ကမ်းပလိုက်တယ်သိလားတကယ်ကန်စစ်တယ်လို့ရှိရင်ငါထောက်လိုက်စစ်တယ်လို့မင်းတို့ကိုစစ်ချင်တယ်မင်းတို့ကောင်ကြီးငါရှိမှရည်တိရာတာမလုပ်နဲ့ငါမလွှဲရမလွှဲဘူးလွှဲရတော့ပြက်ပြက်ပဲ မင်းရဲ့စကားကဒုက္ခဘုံမှာသနာရတယ်ဒါပေမဲ့မဟုတ်တာမှန်တာငါမလိမ်နဲ့အမှန်တိုင်းပြောရင်ငါသနာရတယ်အေးလိမ်လို့ရှိရောငါမသနာဘူးငါရှိမှမဟုတ်တာလားပြောရင်တော့မသနာဘူးအဲ့ဒီအချ व, ိန်မှာငါဖြစ်နိုင်ရင်လေငါအသားကိုအစိမ်းကလေးပြီးသားပြစ်ရှင်တယ်နှင်းစင်းမင်းတို့ကောင်တွေကတော်ပြောတော်ပြောမဟုတ်ကဟုတ်ကရှောက်ပြော ဟုတ်တယ်မမနာတွေပြောငါပါပါရောပေါ့ကိုရိုက်ရိုက်ပြီးမင်းချင်တာတန်းစဉ်နော်မင်းတို့ကြအောင်ကိုငါပြောနေတာအခုဟာငါစိတ်ထဲမှာမထားနိုင်တော့ဘူးငါ့ကိုဘယ်သူကမုံမုံကွာဘယ်သူမှငါဟိုရင်းဖြစ်ဖြစ်ငါကခယူးကိုမဆိုင်တော့တာဘာဖြစ်လဲမင်းတို့ပြောနေတာ70ရအယူလွဲတယ်ငါမင်းတဲ့ခါကျငါအယူလွဲလားအယူမှားလားတခါမှနေအသိတော်ကအယူလွဲလားအယူမှားလား ငါတော့မမနဲ့အတင်းသားတရောင်းငါလက်မခံဘူးမိကိုငါဆရာမဟုတ်ပေမဲ့ငါလက်မခံဘူးငါအတင်းသားတရောင်းမင်းမမှန်တာပြောနေတာငါလုံးဝလက်ပိုက်ပြီးကြည့်မဲ့တဲ့မှငါမပါဘူးသန့်စင်ငါမိရာကိုမင်းတို့ပြန်ဖြေတနုနိနေစီအသိဉာဏ်ဖျားသိခင်ဥပုံနေဖြစ်ဤသုံးနည်းကိုအသိမဆာရသေးတဲ့အင်းသာသမိချွန်ရောချွမိမဧဒေအာကာနုလောမလောရငါ့ကိုဖော်ပြရှင်းပြ စီမပြတိုင်းမင်းတို့ပါဝေ nga စီတော့နဲ့စောင့်ကံပါငါသိမရှိဘူးပါပိပိရိုက်မေးမှာငါထောင်းလိုက်စစ်တို့လိုမင်းတို့စစ်ချင်တယ်နော်တခါတဲ့မင်းတို့ကောင်တွေကလျှက်စင်းနဲ့တော့လိုက်ယူနွေးဘူးနဲ့လောင်းလိုက်ဘလွေထားနဲ့မွှဲလိုက်စာရီပက်လာ S လောင်းလိုက်နဲ့လုပ်ပြီးတော့ nga မေးချင်တာမင်းတို့ကောင်တွေတိအခံစစ်တို့လိုစစ်ချင်တာ nga ထောင်းလိုက်စစ်တို့လို nga စစ်ချင်တယ်မင်းတို့ကောင်တွေ မေလိုမီးရရဲ့ငါအလိုလို့လုတ်ချင်တာအသေးရတဲ့မင်းတို့ကောင်တွေငါမင်းရဲ့တီတီတက်နတ်ဖြီစားမဖြီနိုင်ရင်မင်းတို့တော့ပြောတော့မပြောနဲ့သန့်စင်ငါပြောတာကြလားမင်းတို့ငါစီမှာမဟုတ်ကဟုတ်ကလည်းရှောက်မပြောနဲ့ LNDY ကနောက်မှလူဖြည့်တာသထမှန်ဥပုံတွေဟုတ်ကဘာဥစားတွေကရှိတာဂျန်စာကိုမင်းနာမလဲပဲဖူလူတော့အာ အလင်းကြီးကလောက်တာတို့အလင်းကြီးကအသိတော့ထောင်တာတို့မရှိမှ o ယ ితి ရတာမလုံနဲ့ငါအစေးရတဲ့တန် zin မင်းတို့ကောင်นี่ငါမင်းတဲ့ခါမှမပြေတာဘူးမဟုတ်လားတန် zin မင်းတို့ကောင်นี่ပ้าရိုက်ရိုက်မင်းမာနော်မြင်းနောကိုစစ်ဖနနဲ့ကန်လိုက်ချနေမင်းစစ်ကိုစစ်ဖနနဲ့ကန်တဲ့ပြီးတော့လေမင်းပါမင်းတို့ကောင်นี่ချစ်ချင်းမြေတာနဲ့လဲမတန်ဘူးဂေယုနာနဲ့လဲမတန်ဘူး နော်ပါနေမှာမကောင်နဲ့စစ်ဖနန်းနဲ့ပဲတန်တယ်ညနာနဲ့စစ်ဖနန်းနဲ့ပဲတန်တယ်တချေပဲဆောင် गा မယ်ငါမေးစီဝတ်ပြတ်ထွက်သွားမယ်မင်းတို့ကောင်တွေဘာကောင်တွေလဲမသိငါမင်းရင်ဖြည့်ငါ့ကိုရည်တိရာတာမလုံနဲ့ငါမင်းရင်ဖြည့်မပြေနိုင်မဲနဲ့ရည်တိရာတာမင်းတို့ကောင်တွေငါရှိမှမလုံနဲ့ငါမကြိုက်ဘူးငါစိတ်တိုတယ်ဟုတ်လားလာပြီးတော့ပြောနေရင်စိတ်တိုတယ် ငါ့ဝမှန်မှန်ဖြည့်ငါမင်းရမှန်မှန်ဖြည့်မဖြည့်နိုင်မင်းတို့ငါအား70အယူလွဲတာတို့မင်းတို့ကောင်ကြီးကအယူလွဲတာကမင်းတို့နော်ငါမီးတဲ့အခါမှာမဖြည့်တတ်ဘူးဟမ်မင်းတို့ငါမီးတဲ့အခါကျတော့အ70ကအယူလွဲတာတို့ငါတို့ဥပ္ပစောက်တော့စောက်ခြင်းလို့စောက်မယ်ကွာ မင်းတို့ပါဆိုင်လို့လဲမင်းတို့အိမ်မှာတို့သွားပြီးတော့တက်ပြီးတော့နေလို့လားမင်းတို့ဖျားရောကြောင့်လဲငါတို့သွားတရားမဟုတ်ဘူးတန့်စင်တန့်စင်မင်းတို့ဖျားရောကြောင့်မှလဲငါတို့မသွားဘူးမင်းတို့အိမ်ပေါ်မှာလဲငါတို့တက်နေတာမဟုတ်ဘူးเนาะငါတို့ကသူယုံချင်းတို့ယုံမယ်ငါကတော့သူငါတို့ကျန်တာနဲ့ငါတို့ယုံချင်းတို့ယုံမယ်လာပြီးတော့အာမထောင်နဲ့မင်းအဲမြန်နာတို့ကားဆက်ဖ်နာနဲ့ကံထုတ်လိုက်မယ်တန့်စင်နားလေလား ငါမင်းမင်းတို့ྱི་ဒီရာတာမလို့နေဖြီး။သမယအနေဒီအသိအင်းဖျားသခင်ဥပုံနေဖြီးထိုနေမှာအသင်မဆရွသင်းသားသမီးဂျွန်ယောက်ချဂျွန်မင်းမှာအဲ့တဲ့အားကနုအလုံးမလို့ရအဲ့ဒီကြမ်းမရှိသလားလို့မဖြစ်နိုင်ရင်မင်းတို့ရဲ့မျက်နာတွေစစ်ဖနှတ်တဲ့ကံမှာငါကတခေါ်ရဲ့မင်းတို့ကောင်တွေပေါ့ကောငါရိုက်မှာဘေးပြန်ညာပြန်ရိုက်မှာဂျပန်ရဲ့အတီတီမင်းတို့ကောင် မမေးဆုံးကျ慢慢跟跟ဲမေးဆုံးကျဲမမေးဆုံးကျဲမေးဆုံးကျဲလောက်မှာငါကမင်းလို့ရှိရင်ငါ့ကိုမမ်းမန်ကန်ကန်ဖြီစမ်းသန်းစိငါတော့သွားထွက်